ဒီဝတ်ချံတွေကြောင့်တိတ်ဆိတ်နေရတာပဲအဲ့တမူပါနဲ့သဘာဝတီထရီနဲ့ဝတ်ချံပြောက်စေဆယ်လီစလစ်အက်ဆစ်တို့ပါဝင်တဲ့မာဆီရီရဲ့အက်သနီကလီယာဆီရီလေးရှိရလေမာဆီရီကြောင့်ဝတ်ချံနေလုံးဝမရှိတော့ပဲโอเคသွားပြီလေမာဆီရီMelody World ဆိုပြိုင်ပွဲကနေ Superstar ဆိုတော့တယောက်ဖြစ်လာခဲ့တဲ့နီနီခင်ဆိုဟာအဆိုပြိုင်ပွဲတွေကိုကြိုးစားသူတယောက်ဖြစ်တယ်လို့အောင်မြင်တဲ့အဆိုတော်တယောက်ဖြစ်မဖြစ်ဆိုတာကတော့ကိုယ့်ရဲ့စွမ်းဆောင်မှုနဲ့သာသက်ဆိုင်တယ်လို့ပြောခဲ့ပါဗျ။အဆိုပြိုင်ပွဲတွေဖြစ်ပါလေ။နောက်ကျလာတဲ့အတွက်ကိုယ့်အတွက်လည်း chance ကပိုများတယ်။အောင်မြင်မှုအတွက် chance များတယ်။အဲဒါပေမဲ့လည်းကွာမျိုးငယ်တော့လည်းဆွေမွေးတစ်ခုနှစ်ခုတည်းမဟုတ်ဘူးကွာဆွေမွေးအများကြီးပဲလိုင်းလိုက်ရလဲဟိုကွန်ပြီးလုပ်ပြီးတော့ဟိုကွာပေါ့ပြည်သက်တွေကိုထပ်ပြကြတယ်ဟာပြိုင်ပွဲဝင်တယ်လည်းရန်ကိုအားဆိုင်ပြီးတော့ပြန်ရတယ်ထပ်ပြိုင်ပွဲပြီးတော့ရင်အဆိုတော့ဖြစ်ပြီးမဖြစ်ပြီးဆိုတော့ကိုယ့်ရဲ့ဆက်ဆံမှုပါပဲဆိုတော့အချင်းနဲ့လဲလို့ပဲသွားဖို့တော့ပြန်လာတော့ဒါပေမဲ့လည်းခုနပြောတဲ့ graduation ရောရန်တူတယ်ခုနပြောတဲ့ popular ဖြစ်ဒီကောင်းဖြစ်နိုင်တယ်ဒါပေမဲ့ကိုတကယ်ကြိုးစားမှပဲရေရှိတယ်ကိုကြိုးစားဖို့ခုနပဲ popular ဖြစ်နေဆုံးဆိုရိုနီနီခင်ဆိုဟာအမှုပညာအလုပ်တွေလုပ်ကင်ရင်တစ်ဖက်မှာလည်းအလှကုန်တွေထုတ်ရင်စီးပွားရေးလုပ်ကင်နေသူပါဒါပေမဲ့စီးပွားရေးကတချင်းဆိုတာလောက်ပျော်ရွှင်မှုမပေးနိုင်ဘူးလို့သူကပြောခဲ့ပါတယ်ပေးပါတော့လေလာမယ့်ဆယ်လပိုင်းလာခုဆယ်လပိုင်းလာဆက်ပေးပါမယ်ဘယ်လုံးဆိုရလဲရမှာရှိပါဘူးခဲ့တာပါလေဒါပေမဲ့တချင်းဆိုတဲ့ဟာတော့ပြောရလေစီးပွားရေးလုပ်တဲ့ခါကျတော့ဟိုကဘာပေါ့ဦးကြီးကတချင်းဆိုတာတော့ပြောရမှာမပေးနိုင်ဘူးဒါလည်းနမနိုင်ကြတာဟိုတချင်းဆိုတဲ့ခါကျရင်စေမောတက်ပြီးလုပ်လို့ရတယ်လို့ပြောတယ်ဟိုကိုယ့်ရဲ့ဘဝကိုပြောချင်တယ်တချင်းဆိုရတာပြောတယ်ကျွန်တော်ချင်းဆိုရလို့ကလည်းဒီဘက်ကိုပြောဟို easy ဖြစ်တယ်လို့ပြောချင်တာပေါ့အမှန်တကယ်တော့ချင်းဆိုရလို့လေခုကလည်းဒီတိုင်းတာပြောတတ်ခဲ့တာပေါ့